မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ9ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းများကိုကချင်လွတ်လပ်ရေးတပ်မတော် KIA ဦးဆောင်တဲ့ပူးပေါင်းတပ်ဖွဲ့တွေကမေလ4ရက်နေ့ညနေပိုင်းမှာထိုးစစ်ဆင်ခဲ့ရာတရက်မပြည့်မီတပ်စခန်း5ခုကိုသိမ်းပိုက်ထားနိုင်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် KIA ကမေလ4ရက်နေ့ညနေပိုင်းမှာဂီဒွန်စမာဂါဂမ်အပါအဝင်ဒေတာတွင်တပ်စခန်းများကိုထိုးစစ်ဆင်ခဲ့ရာဒီကနေ့မေလ9ရက်နေ့နေ့လယ်ပိုင်းအထိကိုကာကင်းစခန်းများနဲ့တပ်စခန်းသိမ်းပိုက်ရရှိမှုအခြေအနေများကိုစီရေးသတင်းအရင်းမြစ်ကပြောပြလာခြင်းဖြစ်တယ်လို့သိရပါတယ်အကုန်သိမ်းပြီးတော့နယ်မြေရှင်းနေကြပြီဂီဒွန်မလို့သေးတယ်ဂီဒွန်ကိုရဖို့အလားအလာကောင်းတယ်ဒီနေ့ရတာကဒီဘက်မှာစခန်း5ခုရတာဟုတ်တယ်စမာဂါဂမ်9ဂရမ်အန်ခေါစခန်းတွေရတယ်ဂီဒွန်မဲကြံတော့တယ်လို့စီရေးသတင်းအရင်းမြစ်ကပြောပြထားပါတယ်ကချင်ပြည်နယ်တိုက်ပွဲများမှာ KIA နဲ့ပူးပေါင်းတိုက်ခိုက်ခဲ့ကြတယ်စကိုင်းတိုင်းကပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တအုပ်ကလည်းစမားလဲရပြီဂီဒွန်လည်းမကြဘူးရမှာပါ KIA ကပြည်သူလူထုကိုပေးထားတဲ့သူ့ရဲ့ဂရီအတိုင်းဆက်သွားနေပါတယ်လူထုထောက်ခံမှုကရန်ကိုအားရှိစေတယ်လို့ပြောပြခဲ့ပါတယ်တခြားသတင်းရင်းမြစ်တအုပ်ကလည်း1982ခုနှစ်ကလက်လွတ်လိုက်ရတဲ့စခန်းတွေကိုဒီနေ့မှပြန်ရပါပြီလို့ပြောဆိုခဲ့ပါတယ်1982ခုနှစ်ကာလ6လကြာခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးမှုမှာကချင်လွတ်လပ်ရေးအဖွဲ့ KIO ဗဟိုကစစ်မှန်တဲ့ပြည်ထောင်စုတည်ဆောက်ရေးအတွက် KIA ကိုကချင်ပြည်နယ်လုံခြုံရေးတပ်အဖြစ်နဲ့ပြောင်းလဲဖွဲ့စည်းရေးကိုမဆလာဗဟိုကပယ်ချပြီးတော့ KIA ရဲ့စမားစခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်တယ်လို့ရှင်းပြခဲ့ပါတယ်1980ငြိမ်းချမ်းရေးဆွေးနွေးတဲ့အချိန်အသွားအလာလွယ်ကူအောင်လို့စမားမှာဗဟိုလူကြီးတွေ6လလောက်နေခဲ့တာပါလို့သတင်းအရင်းမြစ်တအုပ်ကစမားစခန်းရဲ့နောက်ခံအခြေအနေကိုရှင်းပြခဲ့ပါတယ်အဲ့ဒီတပ်စခန်းကိုနှစ်ပေါင်း43နှစ်ခန့်အကြာဒီနေ့ဧပြီလ9ရက်နေ့နေ့လယ်12:05မိနစ်မှာသိမ်းပိုက်နိုင်ခဲ့တယ်လို့သတင်းအရင်းမြစ်ကအသိပေးထားပါတယ်စမားတပ်စခန်းနဲ့အတူပုံးလိန်ပွန်ရှေ့တန်းခမရ319အခြေကုပ်စခန်းတစ်ဖက်ချောင်းမြောက်ဘက်ချမ်း KIA တရင်3ဌာနချုပ်ဟောင်းနေရရှေ့တန်းခမရ438ရဲ့9ဂရမ်ပင်မာစခန်းနဲ့ကာကင်းစခန်း2ခုစုစုပေါင်းတပ်စခန်း5ခုကို KIA ကဒီကနေ့မှာသိမ်းပိုက်ခဲ့တယ်လို့စီရေးသတင်းအရင်းမြစ်ကအသိပေးထားပါတယ်KIA ကဗဟိုဌာနချုပ်အဖြစ်နဲ့ခြေချခဲ့တဲ့နားဖော့ဒေတာကိုလည်းမက်စလာအတွင်းမှာတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်တယ်လို့သိရပါတယ်မက်စလာ9ရက်နေ့မှာ KIA ကစီရေးအရှိန်ဟုန်မြင့်တင်ပြီးတော့ထိုးစစ်ဆင်ခဲ့ရာလက်ရှိ KIA ဌာနချုပ်လိုင်ဇာအနီးမှာစစ်ကောင်စီစခန်းများမြေကြီးနားဗမော်လန်းဝိုင်းမော်မြို့နယ်မိုးမောက်မြို့နယ်ဗမော်လွယ်ကျယ်လန်းစွန်ပရာဘွန်ဖားကတ်တနိုင်းစတဲ့မြို့နယ်များမှာရှိတဲ့စစ်ကောင်စီစခန်း80ခန်းကိုသိမ်းပိုက်ခဲ့ရာစစ်ကောင်စီတပ်ရင်းဌာနချုပ်တွေလည်းပါဝင်တယ်လို့သိရပါတယ်အဲ့ဒီထိုးစစ်အရှိန်တွေဟာတက်နေခဲ့ပြီးတဲ့နောက်မေလ4ရက်နေ့မှာထိုးစစ်ကိုအရှိန်ထပ်မံမြင့်တင်ပြီးတော့စစ်ကောင်စီက2016ခုနှစ်မှာအင်အားအလုံးရင်းကိုအသုံးပြုပြီးတော့တိုက်ခိုက်ခဲ့တဲ့ဂီဒွန်စခန်းအပါအဝင်စစ်ကောင်စီတပ်စခန်းများကိုတပြိုင်နက်တည်းထိုးစစ်ပြန်ဆင်ခဲ့ရာ24နာရီမပြည့်မီတပ်စခန်းများကိုသိမ်းပိုက်ထားနိုင်ခဲ့ပြီးဂီဒွန်စခန်းတစ်ခုရရှိရေးအတွက်ဆက်လက်ပြီးတော့ထိုးစစ်ဆင်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်နယ်မြဝတီမြို့ကိုလာတယ်ဆိုတဲ့အောင်စေးရစစ်ကြောင်းကစကခစနစ်လက်အောက်ခံခမရ230ကစစ်ကောင်စီတပ်သား3ဟာလက်နက်တွေနဲ့အတူတောင်ပိုင်းတိုင်းအမှတ်31ဗျူဟာလက်အောက်ကိုအလင်းဝင်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အောင်စေးရစစ်ကြောင်းကစကခစနစ်လက်အောက်ခံခမရ230ရဲ့စစ်ကောင်စီတပ်သား3ဟာဧပြီလ4ရက်နေ့ညနေကတောင်ပိုင်းတိုင်းအမှတ်31ဗျူဟာထံကိုအလင်းဝင်လာခြင်းဖြစ်တယ်လို့ဗိုလ်မှူးကျော်ဟင်းကပြောပါတယ်။31ဗျူဟာကအဖိုးဗိုလ်ချုပ်စောကျော်သက်ကလှမ်းပြောတယ်3ယောက်အလင်းဝင်လာတယ်ပေါ့ယာဒူးအဆင့်ကတော့မသိရသေးဘူးအဆက်အသွယ်ပြန်မရသေးဘူးလို့၎င်းကဆက်ပြောပါတယ်အလင်းဝင်လာတဲ့သူ3ဦးကိုတောင်ပိုင်းတိုင်းအမှတ်31ဗျူဟာမူဗိုလ်ချုပ်စောကျော်သက်ကတွေ့ဆုံပြီးတော့စုငွေချင်းမြင့်ပေးခဲ့တယ်လို့သိရပါတယ်စစ်ကောင်စီရဲ့အောင်စေးရစစ်ကြောင်းကစစ်ကောင်စီတပ်သားများဟာအရင်ကလည်းအလင်းဝင်ရောက်ဖို့အတွက်ချိတ်ဆက်မှုများရှိခဲ့တယ်လို့ဗိုလ်မှူးကျော်ဟင်းကပြောဆိုခဲ့ပါတယ်အခုစစ်မှုထမ်းဥပဒေကတပ်သားတစ်တွေလည်းပါတယ်လို့ကြားထားတယ်အလင်းဝင်ဖို့ချိတ်ဆက်တာ2ခါရှိပြီကျွန်တော်တို့စောင့်ကြိုနေတာချိတ်ဆက်မှုလွဲနေလို့ပါလို့ဗိုလ်မှူးကျော်ဟင်းကပြောဆိုခဲ့ပါတယ်အောင်စေရစစ်ကြောင်းဟာလက်ရှိမှာဒေါနာတောင်ပေါ်မှာရှိတဲ့တောနောရေတကွန်အကျော်မှာရောက်ရှိနေတယ်လို့သတင်းရင်းမြစ်ကပြောကြားထားပါတယ်ဒေါနာတောင်ပေါ်မှာဧပြီလ3ရက်နေ့ကတိုက်ပွဲအတွင်းမှာစစ်ကောင်စီရဲ့အောင်စေရစစ်ကြောင်းကတပ်မ55လက်အောက်ခံခလာရ94တိုက်ရဲမှုတေဆုံးပြီးတော့အောင်စေရစစ်ကြောင်းအထိနာနေတယ်လို့ကရင်စီရေးသတင်းရင်းမြစ်ကပြောကြားထားပါတယ်ဒါအပြင်စစ်ကောင်စီရဲ့နိုင်ငံတော်စစ်စင်ရေးအဖြစ်နဲ့သတ်မှတ်ထားတဲ့အောင်စေရစစ်ကြောင်းကိုထပ်မံပြီးတော့အင်အားဖြည့်ဖို့အတွက်တပ်မခုံကိုစေလွတ်ထားတယ်လို့ကရင်စီရေးသတင်းအရင်းမြစ်ကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်မြဝတီမြို့တောင်ဘက်မှာရှိတဲ့ကစောဝါလီစခန်းမှာအထိုင်ချထားတဲ့တပ်မ44လက်အောက်ခံခမရ1ရဲ့ဒ
ဒုတက်ရဲမှုဘုံမှုစိုင်းအောင်တတ်နိုင်မြင့်ဦးဆောင်တဲ့စစ်ကြောင်းနှစ်ကစစ်ကြောင်းတစ်ကြောင်းလုံးဟာဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ထံကိုတွားရောက်ပြီးတော့ပူးပေါင်းခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခမာယာ1တပ်ရဲမှာတပ်ရဲမှုဦးဆောင်တဲ့စစ်ကြောင်း1နဲ့ဒုတက်ရဲမှုဘုံမှုစိုင်းအောင်တတ်နိုင်မြင့်ဦးဆောင်တဲ့စစ်ကြောင်း2ဆိုပြီးတော့စစ်ကြောင်း2ခုရှိရာအင်အား90ခန်းရှိတဲ့စစ်ကြောင်းနဲ့စစ်ကြောင်းတစ်ကြောင်းလုံးဟာ DKBA ထံမှာတွားရောက်ပူးပေါင်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့တပ်ရဲမှုဦးဆောင်တဲ့စစ်ကြောင်း1ဟာအခြားစစ်ကြောင်းထံကိုပူးပေါင်းဖို့ထွက်ပြေးတဲ့အချိန်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့ရဲ့တိုက်ခိုက်ခြင်းကိုခံရပြီးတော့စစ်ကြောင်း1ဟာဖျို့ဖျဲဖြစ်သွားတယ်လို့ကရင်စီရေးသတင်းအရင်းမြစ်ကပြောပါတယ်။ AP လ9ရက်နေ့မှာခမာယာ1ရဲ့တပ်ရဲမှုဦးဆောင်တဲ့စစ်ကြောင်း1ဟာမြောက်ရီမြို့နယ်တောင်ပိုင်းသုံးထက်ခွေနဲ့တိတ်ဘောဘူကျေးရွာကြားမှာဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA အဖွဲ့ဗတ်တစိတ်တွေတက်ပြီးတော့ကား3စီးနဲ့ထွက်ပြေးတဲ့အချိန် KNL ပူးပေါင်းအဖွဲ့ကကြားဖြတ်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ကြားဖြတ်တိုက်ခိုက်မှုကြောင့်စစ်ကြောင်း1ကစစ်ကောင်စီတပ်သား3ဦးသေဆုံးပြီးတအုပ်ဒဏ်ရာရရှိကကားတစ်စီးလည်းပျက်စီးခဲ့တယ်လို့သိရပါတယ်။အဲ့ဒီမှာစစ်ကြောင်း2ကြောင်းရှိတာပေါ့။စစ်ကြောင်း1တစ်ကြောင်းပဲကျန်တာပေါ့။တရဲမှုဦးစီးတဲ့စစ်ကြောင်း1က DKBA အတွင်ယူပြီးတော့သွားတာလမ်းမှာ KNL အဖွဲ့နဲ့တိုးပြီးတော့လမ်းမှာအကုန်လုံးဖျို့ဖျဲဖြစ်သွားတယ်။လမ်းမှာကားတစ်စီးလည်းအတိုက်ခံရတယ်လို့ကရင်စီရေးသတင်းအရင်းမြစ်ကပြောကြားခဲ့ပါတယ်။ဒါအပြင် DKBA ထံကိုပူးပေါင်းတဲ့စစ်ကြောင်း2ဟာအစောပိုင်းကတည်းကတော်လိုင်းတပ်ဖွဲ့များနဲ့ထိတွေ့မှုမပြုလုပ်တဲ့စစ်ကြောင်းဖြစ်တယ်လို့၎င်းကပြောဆိုခဲ့ပါတယ်။စစ်ကြောင်း2ကငကိုကလေးကဒီဘက်ကတိုင်းရင်းသားတွေနဲ့ကအသားကျနေပြီး DKBA နဲ့သူနဲ့ကမိသားစုလိုဖြစ်နေပြီးစစ်ကြောင်း2ကဒီဘက်ကတော်လိုင်းရေးအဖွဲ့တွေနဲ့ထိတွေ့မှုလုံးဝမရှိခဲ့ဘူး။သင်္ကန်းညီနောင်ပြူဟာလည်းကြတော့သူတို့လည်းကူးသွားတာပေါ့။စစ်ကြောင်း2မရှိတော့စစ်ကြောင်း1ကတေဘောဘိုးမှာသွားပေါင်းဖို့အတက်မှာလမ်းမှာအတိုက်ခံရတာလို့ကရင်စီရေးသတင်းအရင်းမြစ်ကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့တနင်္သာရီတိုင်းဘိန်းမြို့နယ်တက်ကယ်ချင်းကျေးရွာမှာစစ်ကောင်စီခန့်ရာအိမ်မှုနဲ့အပေါင်းပါ3ဦးတို့ဟာပြစ်ခတ်ခံရပြီးတော့တေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ3ရက်နေ့ည8:00နာရီအချိန်ကဘိန်းမြို့နယ်တက်ကယ်ချင်းကျေးရွာမှာရွေးကောက်ပွဲအတွက်မဲဆင်းဆိုပြီးတော့လူစရဲလိုက်လံကောက်ခံနေတဲ့သူစစ်ကောင်စီခန့်ရာအိမ်မှုနဲ့နောက်လိုက်2ဦးကိုလက်နက်ကင်အဖွဲ့ကနေအိမ်အတွင်းကိုဝင်ရောက်ပြီးတော့ဖမ်းဆီးသွားခဲ့တယ်လို့သိရပါတယ်ရွာရဲ့တစ်ဖက်ကမ်းအရောက်မှာတနက်တန်တွေကြားရပြီးတော့မနက်မိုးလင်းတဲ့အချိန်မှာတေဆုံးနေတဲ့ရုပ်အလောင်းများကိုတွေ့ရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။မဲဆီယန်လိုက်ကောက်နေတဲ့ယာအိမ်မှုနဲ့နောက်လိုက်2ယောက်စုစုပေါင်း3ယောက်အသက်ခံရတာပါ။အိမ်ပေါ်ထိတက်ပြီးတော့ဖမ်းဆီးသွားတာပါ။ရွာရဲ့တစ်ဖက်ကမ်းကိုလှေနဲ့ခေါ်ဆောင်သွားပြီးတဲ့နောက်တနက်တန်ကြားရတာအချိန်ကည9:00နာရီလောက်ဖြစ်မယ်။မနက်ရောက်တော့စစ်သားနဲ့ပြူစောထီးတွေအယောက်90လောက်ရောက်လာတော့ရွာတွေကလူငယ်တွေအကုန်ထွက်ပြေးရင်းနဲ့အလောင်းကိုတွေ့ခဲ့တာလို့ဒေသခံပြည်သူတဦးကပြောပြခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီကရာအိမ်မှုနဲ့နောက်လိုက်တို့စုစုပေါင်း3ဦးအသက်ခံရမှုနဲ့ပတ်သက်ပြီးတော့စစ်သားနဲ့ပြူစောထီးအင်အား90ခန်းကကျေးရွာအတွင်းကိုဝင်ရောက်လာတဲ့အတွက်ကြောင့်တက်ကယ်ကျေးရွာမှာနေတဲ့လူငယ်များအားလုံးဟာကျေးရွာအတွင်းကနေထွက်ပြေးတိမ်းရှောင်ခဲ့ရတယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ထောက်တိုင်ရာအိမ်မှုနဲ့အပေါင်းပါ3ဦးကိုဘယ်အဖွဲ့အစည်းကလှုပ်ဆောင်သွားတယ်ဆိုတာကိုတော့မသိရသေးကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မွန်ပြည်နယ်မှာအကြမ်းဖက်စစ်ကောင်စီကအတင်းအဓမ္မစစ်သားတွေစုဆောင်းထားတဲ့လူငယ်အယောက်90နီးပါးကိုစစ်တင်တန်းပေးဖို့အတွက်တန်ဖြူစရတပ်နယ်ကိုထပ်မံပို့ဆောင်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မော်လမြိုင်မြို့ရှေ့တောင်တိုင်းစစ်ဌာနချုပ်အနီးမှာရှိတဲ့အမှတ်6ပညာရေးကျောင်းတပ်မတော်ကြီးမှာစစ်သားတွေစုဆောင်းထားတဲ့အဲ့ဒီလူငယ်တွေကိုမေလ3ရက်နေ့ကတန်ဖြူစရမြို့နယ်မှာရှိတဲ့ဝဲကလိကျေးရွာအခြေစိုက်တကက4တပ်မတော်တန်းမြင့်တင်တန်းကျောင်းကိုထပ်မံပို့ဆောင်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီနဲ့နှီးစပ်တဲ့သူတွေရဲ့ပြောပြချက်အရမွန်ပြည်နယ်မှာဒုတိယအကြိမ်ဖွင့်လှစ်မဲ့စစ်မှုထမ်းတင်တန်းအတွက်သတ်မှတ်ထားတဲ့လူဦးရေတိုင်းစုဆောင်းလို့မရတာကြောင့်ရသလောက်ကိုအရင်ပို့ထားတာဖြစ်မယ်လို့ဒေသခံတွေကပြောပါတယ်။တန်ဖြူစီရဲ့တပ်နယ်ထံကိုပို့ဆောင်လိုက်တဲ့လူငယ်တွေကိုစစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းဦးဆောင်တဲ့အဖွဲ့ကတွားရောက်နှုတ်ဆက်ခဲ့ပြီးတော့ထောက်ပံ့ငွေတွေကိုလည်းပေးအပ်ခဲ့တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။လက်ရှိမှာလည်းစစ်ကောင်စီဟာစစ်မှုထမ်းဖို့အတွက်လူငယ်လူရွယ်တွေကိုရက်ကွက်ကြေးရွာအုပ်ချုပ်ရေးမှုတွေကနေတစ်ဆင့်စည်ရင်းတောင်းယူနေပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေကအတင်းအဓမ္မဖမ်းဆီးကစစ်သားတဲ့စုဆောင်းတာတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ဗမာရေးရနဲ့ပဋိပက္ခလေးလာရေးအဖွဲ့ BACS ရဲ့အစီရင်ခံစာအရစစ်မှုထမ်းအပတ်စဉ်1မှာစစ်ကောင်စီကနိုင်ငံတော်ဝန်ကလူငယ်4300ကျော်ကိုစစ်သားစုဆောင်းထားပြီးတော့တင်တန်းကျောင်း15ကျောင်းကိုပို့ဆောင်ခဲ့တယ်လို့ပြီးခဲ့တဲ့ဧပြီလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထဲမှာတော့မွန်ပြည်နယ်တန်ဖြူစရမြို့နယ်မှာရှိတဲ့ဝဲကလိကျေးရွာအခြေစိုက်တကက4တပ်မတော်တန်းမြင့်တင်တန်းကျောင်းမှာစစ်မှုထမ်းအဖြစ်နဲ့စုဆောင်းခံရတဲ့သူတင်တန်းသားအယောက်200ကျော်ရှိတယ်လို့ BACS ကအချက်လက်တွေနဲ့ဖော်ပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့စကိုင်းတိုင်းမြောင်မြို့နယ်မင်းတန်းရွာကိုအကြမ်းဖက်စစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခတ်ရာနေအိမ်3လုံးမီးလောင်ပျက်စီးခဲ့ပြီးတော့နွားလေးကောင်တိတ်ဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်
ဒီကနေ့မေလ9ရက်နေ့မနက်12နာရီခွဲအချိန်မှာမြောင်မြို့နယ်မင်းတန်းကျေးရွာကိုအကြမ်းဖက်စစ်ကောင်စီကလေကြောင်းကနေဘုံနှလုံးကျဲချတိုက်ခိုက်ရာနေအိမ်3လုံးမီးလောင်ပျက်စီးသွားပြီးတော့နွားလေးကောင်တိတ်ဆုံးခဲ့တယ်လို့သိရပါတယ်။ကျေးရွာနေပြည်သူတွေဟာလွန်ခဲ့တဲ့4ရက်လောက်ကတည်းကစစ်ဘေးတိမ်းရှောင်နေကြတဲ့အတွက်ထိခိုက်မှုမရှိဘူးလို့သိရပါတယ်။မြောင်မြို့နယ်မင်းတန်းရွာကိုဒီနေ့မနက်အစောပိုင်းမှာလေရင်2စီးနဲ့ဘုံနှလုံးကျဲချခဲ့တာပါ။ပြည်သူတွေကတော့စစ်ဘေးရှောင်နေကြတာ4ရက်ရှိပြီမို့တယောက်မှထိခိုက်မှုမရှိပါဘူးလို့ကိုຫນွေဦးမြောင်ကသတင်းပေးဖို့ပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။